ဟုတ်စရေခင်တော့ရှာပြီးရမယ်ဖိလိုကေလိုကျင်းနေတည်ရှိတယ်ဟင်းဘယ်လိုဖြစ်လဲပိုင်တူမလဲပိုင်တူမလဲခွေးထုတ်ပို့ဟိုလာမကြီးပိုင်ရပိုင်ကနမ်မကြီး